ရောက်လာတော့လေးမြန်နဲ့လူပဲအမလေးလေးချက်တော့အမျိုးတွေကအားကြထိုင်းလေရောက်လောက်ကြတဲ့အလုပ်တွေလုံးဝမအဆက်ဟောစားတောင်စားမှာကိုယ့်ထက်တာနာပြီးတစ်ချိန်လုံးပေလူညစ်ပါပြီးနေပူပြီးမဲလိုက်တာပါတစ်ဖက်လုံးဆုထိုင်နေမဝင်မိုးချုံနေပြီမောင်ကြသွားတာမဲချက်လောက်ကတော့ပကံမှာဖျားဖူးရတယ်ဘယ်ဖျားတကူကြီးမှာအကုန်ဆရာကြီးတွေ့ရကောင်ကခေါ်ခိုင်းတာလက်ကုန်လို့ပတ်စံထုတ်မယ်ဆိုရင်တော့ဆီလီကွေးမြောက်ဘယ်ရက်မှမသိထိုင်းစားတဲ့တော့မိမကိုပြောခဲ့တာမိမထိုင်းရောက်ရင်တော့မိမကိုရွှေစင်ပေးမယ်ပေါ့ဒီပုံစံအတိုင်းဆိုရင်တော့အိမ်ကမိမလည်းကောက်ရုံပြက်ချီထားရတော့ Oh my God! Wow!